chenda yene tenda chabwa ne. Namba te, engle kikare ga shigere chenda yene ne. Chenda ota yene ha, thangkumya leza she lala yena wai. Yang zong rana kai konga muri ma, chenda rigo atong chakhe kubare. Kende, rakai alebai, madalidai, kaya, tangu, niyatrom yunama, tojwe kange ya wale. Ujiri mahen teba lopere sanani ho. Eri yong aro teke chenda yene ga, tenge tai kai ke wale. ဒီကြောင့်ရှုပ်အတွက်ဆိုပြီးတော့လေသစ္စာခံတွေပေါ့မြတ်မသမိုင်းပြောင်းလဲသွားတဲ့အဖြစ်အရေးပါခဲ့ဖူးပါတယ်အဲဒီတော့ကချင်းဆက်သားတွေကလူသားစာပြီးစစ်တိုက်တယ်လို့သတင်းလွှင့်တော့တစ်ဖက်ရန်သူတွေစိတ်ကစင်ကလေးဖြစ်သွားခဲ့ရပါတယ်ပောက်ခဲ့ရပြီပါအဲဒီချင်းတက်တွေကိုတချောင်း900 50တင်50တင်မှာခွင့်တွေပေးပြီးချင်းတနက်ကင်တက်ရင်တွေကိုအပြီးဖြတ်သိမ်းလိုက်ပါတယ်တနေ့ရဲဘော်တွေကိုတခြားတက်တွ
ကျန်တဲ့တွေလည်းအဲ့လိုခွဲခြားလိုက်ပါလေအဲ့ဒီတော့ကချင်းစစ်မှုထောင်းကြီးတချို့အခုရှိပါသေးတယ်မေကြီးကြပါအဲ့ဒါကိုခုကချင်းစစ်သားချင်းတွေဆိုလူတွေကအလူတွေအဲ့လိုကြောက်နေကြတော့ဖြစ်ပါတယ်နံပါတ်2တချောင်း900ရှစ်ရှစ်အရေးခင်းပါလေအရေးခင်းကိုနေနေတာချင်းတက်တွေပါဆိုပြီးထိုးကြွေးခဲ့ပါသေးတယ်တရင်တစ်စိတ်ကိုချင်းတက်ရင်နဲ့ဝတ်စုံကိုအသုံးပြုပြီးထိုးကြွေးခဲ့ပါတယ်ဖြင့်ချင်းတက
개가 먹게 봐부 아야 잡아래 넘버 2 2019년 CNN တလင်းမှာကြေညာပါတယ်ချင်းတောင်ကတရင်နှရင်အရေးခင်နှိမ်နှင်းဖို့စင်လာပြီတဲ့တကယ်ကိုအကြံပတ်ဆက်ပါတယ်အင်္ဂလိပ်လိုကြေညာတာဖြစ်ပါတယ်ချင်းပြည်နယ်မှာချင်းတက်ဆိုတာမရှိပဲချင်းဆိုတဲ့နာမည်ကိုအသုံးပြုပြီးထဲချောက်ပါတယ်ပြီးတော့တန်ဃာတော်တွေကိုရိုက်နှက်တာဘာမှမဟုတ်တော့ဘူးတိုင်းရင်းသားတောင်ဝဲတဲ့ဆိုပြီးမလှိမ့်တပတ်နဲ့တရင်တွေဖွာပါတယ်ချင်းတွေကိုတွဲချခြင်းတာအသိသာကြီးပါရု
ချင်းပိတ်ဆွေတွေကိုအခုတောင်းပိတ်တာသားမှာလူတွေကိုမပြစ်အောင်ဘယ်လိုပေါ်ရမလဲလို့ပါသူကြပါဦးစစ်သားတွေကချင်းတွေတဲ့မြန်မာစကားနားမလဲဘူးတဲ့ဘာညာဆိုပြီး ပြီးတော့ရှေးတုန်းကလိုမဥမလဲနဲ့ဗမာစကားမတတ်တဲ့ချင်းစစ်သားဆိုတာလဲမရှိတော့ပါဘူးလူမျိုးရေးပုံဖြတ်မဲ့အကြံတွေအမြင်တွေကိုကြိုတင်သတိထားကြပါခက်အဆက်ဆက်ကချင်းစစ်သားတွေကိုတိုက်ပွဲတွေမှာထိုးသွေးဝဲတွေအကြီးပေးပြီးအသုံးချခံခဲ့ရပါတယ်အရေးကြီးနိုင်မှာချင်းတွေကိုပုံဖြတ်ခဲ့ကြဘူးပါတယ်ခုတစ်ခေါက်လဲကောလာဟာလာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တာဝန်ရှိတဲ့ချင်းလူကြီးတွေချ
Água, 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 água.